လူငယ်နီးပညာကျောင်းသားတွေပါဝင်ရှင်မြိုင်မှာပထမဆုံးအကြိမ်တက္ကသိုလ်ပေါင်းစုံ Clash of Robot ပြိုင်ပွဲကိုလာမယ့်အောက်တိုဘာလ28ရက်နေ့မှာကျင်းပသွားမယ်လို့သိရပါဗျာ။ပထမဆုံးပွဲဖြစ်တဲ့ Clash of Robot ပြိုင်ပွဲကိုမြန်မာနိုင်ငံကွန်ပျူတာပညာရှင်အသင်း MCPA ရန်ကုန်အနောက်ပိုင်းနီးပညာတက္ကသိုလ် WYTU နဲ့ WYTU Science and Research Club တို့ကတက္ကသိုလ်ဆောင်ပွဲများပြီးဆုံးချိန်မှာကျင်းပသွားမှာဖြစ်ပါတယ်အဲ့ဒီပြိုင်ပွဲမှာတော့အသင်းပေါင်း20နဲ့ကျင်းပသွားမယ်လို့ဒီကနေ့စက်တင်ဘာလ3ရက်မနက်ပိုင်းကရန်ကုန်မြို့ MICT ပတ်မှာကျင်းပတဲ့ပြိုင်ပွဲအကြိုသတင်းစာရှင်းလင်းပွဲကနေသိရပါဗျ။ Clash of Robot ပြိုင်ပွဲကိုအစိုးရနည်းပညာတက္ကသိုလ်တွေ၊ကွန်ပျူတာတက္ကသိုလ်အပြင်ပုဂ္ဂလိကအကြောင်းတွေဖြစ်တဲ့ Private School, International College တွေကိုပါဖိတ်ကြားထားကြောင်းသိရပါဗျ။ Clash of Robot ပြိုင်ပွဲမှာစုမို့အမိုက်ကRacing ဆိုပြီးပြိုင်ပွဲအမျိုးအစား၃မျိုးနဲ့ရှင်ပြိုင်ရမှာဖြစ်ပြီးပြိုင်ပွဲမူဝေခင်အသင်းသားတွေကို training တွေလမ်းညွှန်တွေပြိုင်ပွဲစီးကဲ့တွေလည်းပို့ချသွားမယ်လို့သိရပါဗျ။ကျောင်းသားကျောင်းသူတွေအနေနဲ့ကျောင်းစာတွေနဲ့အပြင်လက်တွေ့လှုပ်ဆောင်မှုတွေကိုကြက်ကြက်ပြက်ပြက်သိနိုင်ဖို့ရည်ရွယ်တယ်လို့မြန်မာနိုင်ငံကွန်ပျူတာပညာရှင်အသင်း MCPA ဥက္ကဋ္ဌဦးတောင်းစုငိမ့်ကပြောပါဗျ။Clash of Robot ပြိုင်ပွဲကိုပြိုင်ပွဲဝင်အသင်း20နဲ့တသင်းကိုတစ်ဖွဲ့ဝင်၃ယောက်မှ၅ယောက်ထိပါဝင်ပြီးနီးပြဆရာမန်တာဆီနီယာကျောင်းသားတဦးစီပါဝင်ခွင့်ရှိပြီးကျန်အသင်းသားတွေဟာအသက်16နှစ်ကနေအသက်20အထိဝင်ရောက်ရှင်ပြိုင်နိုင်ကြောင်းသိရပါဗျ။ယခု Clash of Robot ပြိုင်ပွဲကနေစုရရှိတဲ့ကျောင်းသားကျောင်းသူတွေအနေနဲ့နောက်ပိုင်းမှာကမ္ဘာအဆင့်ပြိုင်ပွဲတွေဖြစ်တဲ့ World Robot ပြိုင်ပွဲလိုမျိုးတွေမှာဝင်ရောက်ရှင်ပြိုင်နိုင်ဖို့ရည်ရဲတယ်လို့ရန်ကုန်အနောက်ပိုင်းနည်းပညာတက္ကသိုလ်ကျောင်းသားသမဂ္ဂဥက္ကဋ္ဌကိုမင်းခတ်မောင်မောင်ကအခုလိုပဲပြောပါဗျ။အဲ့ဒီကနေသူတို့16နဲ့20လောက်ပဲဆိုတော့ဒီပြန်ခွဲရဲ့ limit ကအကန့်မတော်ရှိနေတယ်။ program မနေပါအားနေကြတယ်။အဲ့ဒီကကိုကျွန်တော်တို့ program မနေပို့လို့ train လို့ဒီပြန်ခွဲပြုလို့ရှိပြန်ခွဲလို့ရှိတယ်နော်။အစီအစဉ်ပေးထားတယ်။ဒီပြန်ခွဲထွက်လာရတဲ့ version တွေကိုကျွန်တော်တို့ဒီအကြောင်းပေါ်မှာ project တွေမှာလုပ်ရအောင်နော်အစီအစဉ်ပေးထားတယ်။ဒါပေမဲ့ကျွန်တော်တို့ horrible game တွေကလည်းကမ္ဘာချင်းနိုင်ငံအစီအစဉ်ချင်းနိုင်ငံတွေအဲ့ဒီတော့ကျွန်တော်တို့ကျုပ်ကပြင်ဆင်ရတော့ဒီပြိုင်ပွဲလေနောက်ပိုင်းအဲ့လိုဝင်ပြိုင်ပွဲရအောင်တော့ကျုပ်ပြင်ထိန်းပေးတာဒါကျွန်တော်အကောင်းဆုံးခြေလိုက် Clash of Robot ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်လို့သူပြိုင်ပွဲဝင်ចောင်းသားចောင်းသူတွေအနေနဲ့ Clash of Robot Facebook Page ကနေပြိုင်ပွဲဝင်ခွင့် Form Application Form ကိုဖြည့်ပြီးစက်တင်ဘာလ17ရက်နေ့ည12နာရီထိစာရင်းပေးသွင်းနိုင်တယ်လို့သိရပါတယ်ပြိုင်ပွဲဝင်အသင်းတွေကို Arduino Board အပြင်လိုအပ်တဲ့ပစ္စည်းကြက်5000ဘိုးထောက်ပံ့ပေးမှာဖြစ်ပြီးပြိုင်ပွဲတစ်မျိုးစုအပြင် Best Creation Award Design and Coding People Choice Award ကိုလည်းပေးအပ်သွားမယ်လို့သိရပါတယ်ဆိုပါ Clash of Robot ပြိုင်ပွဲကိုလာမယ့်အောက်တိုဘာလ28ရက်တနင်္ဂနွေနေ့မနက်9နာရီကနေမိုးလယ်3နာရီထိ MICT Park Conference Hall မှာကျင်းပသွားမယ်လို့သိရပါဗျ။